အားလုံးပဲမင်္ဂလာပါဆရာမအခုတင်မှာကတက်တမာရန်သင်ရိုးသစ်သိပ္ပံအခန်း3ဖြစ်တယ်ဒီဗီဒီယိုကတော့အခန်း3ရဲ့အပိုင်း1ဖြစ်တယ်ဆရာမတင်မဲ့စာကတော့ဘုန်းနိစာဥပမာဆိုရင်ဇာတ်မျက်နှာ29မှာရှိပါတယ်ကဲဒါဆိုရင်အခန်း3ကဘာရီအကြောင်းလဲကြည့်ကြမယ်အခန်း3ကမျိုးပွားခြင်းအကြောင်းဖြစ်တယ်မျိုးပွားခြင်းကိုအင်္ဂလိပ်လိုဆိုရင် reproduction လို့ခေါ်တယ်မျိုးပွားခြင်းဆိုတာကမျိုးဆက်တဲ့ဓာတ်သမီးတွေကိုအမွေးထုတ်ပေးခြင်းဖြစ်တယ်မျိုးပွားခြင်းမှာဆိုလို့ရှိရင်လိင်မဲ့မျိုးပွားခြင်းနဲ့လိင်ရှိမျိုးပွားခြင်းဆိုပြီးတော့နှစ်မျိုးရှိတယ်လိင်မဲ့မျိုးပွားခြင်းမှာဆိုရင်မိဘတူဦးတည်းပဲရှိပြီးတော့လိင်ရှိမျိုးပွားခြင်းမှာဆိုရင်တော့မိခင်ဖခင်ဆိုပြီးတော့နှစ်ဦးပါရှိတယ်ဟုတ်ပြီနော်ဒါဆိုနောက်ထပ်ဆက်ကြည့်မယ်မူလ10ရနေပြီးတော့ပေါ့နော်နှစ်ခုဒါမှမဟုတ်ရင်နှစ်ခုထပ်ပိုတဲ့ဆဲတွေဖြစ်လာခြင်းကိုလည်းဆဲကွဲပွားခြင်းလို့ခေါ်တယ်ဟုတ်ပြီနော်ဒါကိုလည်းဆဲခွဲပွားတယ်ဒါကိုလည်းမျိုးပွားတယ်ပေါ့ပွားများတယ်ဆိုရဲသဘောမျိုးနဲ့တူလေးပြောလို့ရတယ်ဆဲခွဲပွားခြင်းကဘယ်နှမျိုးရှိလဲဆိုတော့နှစ်မျိုးရှိတယ်အဲ့ဒါတွေကဘာလဲဆိုတော့ mitosis ဆဲခွဲခြင်းနဲ့ meiosis ဆဲခွဲခြင်းတို့ဖြစ်တယ်လိင်မဲ့မျိုးပွားခြင်းမှာဆိုလို့ရှိရင်အဖူးထွက်တာတွေစုံခွဲပွားခြင်းဟုတ်ပြီနော်အပိုင်းပိုင်းပြတ်ထွက်ခြင်းနဲ့မေထုံမဲ့မျိုးပွားခြင်းဆိုပြီးတော့ရှိတယ်။လေးမျိုးပေါ့နော်အဖူးထွက်ခြင်းစုံခွဲပွားခြင်းအပိုင်းပိုင်းပြတ်ထွက်ခြင်းနဲ့မေထုံမဲ့မျိုးပွားခြင်းဆိုပြီးတော့ရှိတယ်။အဲ့ဒါတွေကိုတော့ mitosis ကွယ်ဆဲကွယ်ခြင်းလို့ခေါ်ရပေါ့နော် mitosis ရင်းတွင်နဲ့ mitosis ဆဲကွယ်ခြင်းကိုတွေ့ရတယ်ဆိုတော့အပေါ်မှာပြောခဲ့တဲ့လေးမျိုးက mitosis ဆဲကွယ်ခြင်းနဲ့သက်ဆိုင်နေတာပေါ့ဒီနော်လင်းရှိမျိုးပွားခြင်းမှာဆိုရင်တော့လင်းရှိမျိုးပွားခြင်းဟာဆိုရင်တော့မီအိုစစ်ဆဲခွဲခြင်းကိုတွေ့ရတယ်ဟုတ်ပြီနော်ဒါဆိုရင်တော့လင်းရှိမျိုးပွားတာကတော့မီအိုစစ်ဆဲခွဲခြင်းနဲ့သက်ဆိုင်နေလို့ပြောလို့ရတယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဆရာမတို့ရေအပင်တွေရဲ့မျိုးပွားခြင်းအကြောင်းကိုလေ့လာကြမယ်အပင်များ၏မျိုးပွားခြင်းကိုအင်္ဂလိပ်လိုဆိုရင်တော့ reproduction in plants လို့ခေါ်တယ်အပင်တွေလည်းမျိုးပွားကြတယ်ဒါကြောင့်မလို့တို့တွေမျိုးတူအပင်တွေပေါ့နော်အများကြီးတွေ့ရတာဖြစ်တယ်အပင်တွေမှာဘယ်လိုမျိုးပွားတာလဲဆိုတော့ဒါကိုတို့တွေဆက်ပြီးတော့လေ့လာကြမယ်ပန်းမွေနေရာဆိုလို့ရှိရင်အပင်တွေရဲ့မျိုးပွားအင်္ဂါတွေဖြစ်ကြတယ်ဟုတ်ပြီနော်အပင်တွေမျိုးပွားဖို့တော့ပန်းမွေနေကအဓိကထောက်ပံ့ပေးတယ်လို့ပြောရမှာပေါ့ဝက်မုံကူခြင်းဖြစ်ပြီးတဲ့နောက်မှာဆိုရင်တော့ဝက်မုံကဖိုဂမိနဲ့အစစ်အင်ကမာဂမိတို့ပေါင်းဆက်ပြီးတော့တည်အောင်ကြတယ်ဝက်မုံကူခြင်းဟုတ်ပြီနော်ဝက်မုံကူးခြင်းเนี่ยဘယ်မှာဖြစ်တာလဲဆိုတော့ပန်းမွေနေတဲ့မှာဖြစ်တာပေါ့နော်ဝက်မုံကူးခြင်းဖြစ်ပြီးတဲ့နောက်မှာတဲ့ဝက်မုံကဖိုဂမိနဲ့အစစ်အိမ်မှာမာဂမိတို့ပေါင်းဆက်ပြီးတော့လက်ရည်အောင်ကြရတယ်။အဲဒီနောက်မှာအစစ်အိမ်တွေကနေရင့်မာလာပြီးတော့အသီးတွေဖြစ်လာတယ်။ဟုတ်ပြီနော်အစစ်အိမ်တွေကရင့်မာလာပြီးတော့အသီးတွေဖြစ်လာတယ်။အဲဒီအစစ်လောင်းတွေကလည်းတကယ်အစစ်ဖြစ်လာပြီးတော့အသီးထဲမှာအစစ်တွေရှိကြတယ်။ဟုတ်ပြီနော်ဒါကြောင့်မလို့တို့တွေဘယ်အသီးဆောက်တာအသီးထဲမှာအဆီရှိကြတယ်အပင်အများစုမှာပေါ့နော်အပင်အများစုမှာဖိုနဲ့မှမျိုးပွားအင်္ဂါတွေကပန်းမွင့်တပွင့်ထဲမှာပဲရှိလို့ရှိရင်အဲ့ဒီပန်းမွင့်ကိုလိင်စုံပန်းမွင့်လို့ခေါ်တယ် bisexual flower လို့ခေါ်တယ်ဟုတ်ပြီနော်ဥပမာပြောရမယ်ဆိုရင်တော့ကြာပွင့်ဟုတ်ပြီနော်ကြာပွင့်ကသူ့ရဲ့ပွင့်ထဲမှာဆိုလို့ရှိရင်အဖိုမျိုးပွားအင်္ဂါရောအမမျိုးပွားအင်္ဂါရောနှစ်ခုစလုံးရှိတယ်ဒါကြောင့်မလို့သူ့ကို bisexual flower လို့သူတွေခေါ်နိုင်တယ်ကဲဒါဆိုရင်နောက်တစ်ခုဆက်ကြည့်မယ်နောက်တစ်ခုကတော့ဖိုနဲ့မှမျိုးပွားအင်္ဂါတွေကအပင်တပင်ထဲမှာရှိတဲ့တခြားသီးခြားပန်းမွင့်တွေမှာရှိမယ်ဆိုလို့ရှင်အဲ့ပန်းမွင့်မျိုးကိုလိင်မစုံပန်းမွင့်လို့ခေါ်တယ် unisexual flower လို့ခေါ်တယ်ဥပမာအုံပွင့်ဟုတ်ပြီနော်ပန်းမွင့်မှာအပင်တပင်ထဲမှာပဲရှိတဲ့ပန်းမွင့်တွေမှာဟုတ်ပြီနော်တပွင့်မှာအဖိုမျိုးပွားအင်္ဂါရှိပြီနောက်တစ်ပွင့်မှာအမမျိုးပွားအင်္ဂါရှိဒီလိုမျိုးတပင်ထဲမှာပဲမျိုးပွားအဖိုမျိုးပွားအင်္ဂါနဲ့မမျိုးပွားအင်္ဂါတို့ကတပင်ထဲကအခြားတိကျပန်းပွင့်တွေမှာရှိနေမယ်ဆိုရင်အဲ့ဒီပန်းပွင့်တွေကိုလိင်မစုံပန်းပွင့်လို့ခေါ်တယ်ဟုတ်ပြီနော်ကဲဒါဆိုနောက်တစ်ခုဆက်ကြည့်မယ်ဖိုနဲ့မှာမျိုးပွားအင်္ဂါတွေကတခြားတိကျတပင်တိကျအပင်တွေမှာပါရှိလို့ရှိရင်တဲ့သူတို့ကိုလိင်မစုံပန်းပွင့်တွေလို့ခေါ်ပါတယ်ဟုတ်ပြီနော်ဥပမာဆိုလို့ရှိရင်တော့တင်မော့ပွင့်ပေါ့နော်သူတို့ကကြတော့တပင်နဲ့မဟုတ်တော့ဘူးတခြားတိကျပင်တပင်အပင်တစ်မျိုးကကြတော့ဖိုမျိုးပွားအင်္ဂါရှိပြီးတော့နောက်ထပ်အပင်တစ်မျိုးကတော့အမမျိုးပွားအင်္ဂါရှိတယ်ဟုတ်ပြီနော်ဒီလိုအပင်တွေမှာဒီလိုမျိုးအပင်တွေကိုတော့ဒ
ဒီလိုမျိုးအပင်တွေမှာရှိတဲ့အပွင့်တွေကိုတော့လိမ်မစုံပွင့်တွေလို့ခေါ်တယ်။တို့ရေပုံလေးတင်တဲ့ကြည့်ကြမယ်။ဒါကတော့ကြာပွင့်။ဟုတ်ပြီနော်ကြာပွင့်။ကြာပွင့်ထဲမှာဆိုရင်အခုမျိုးပွားအင်္ဂါရောအမမျိုးပွားအင်္ဂါတစ်ခုစလုံးရှိတယ်။ဟုတ်ပြီနော်။ဒါကြောင့်မို့သူ့ကိုလိမ်စုံပွင့်လို့ခေါ်တယ်။နောက်ထပ်အုံးပွင့်ပေါ့နော်။အုံးပွင့်မှာဆိုလို့ရှိရင်ဒီမှာအလဲကောင်းမှတွေ့တယ်။
ဒီမှာကျွန်တော်တို့အဖိုးဝင်ဖြစ်တယ်ဟုတ်ပြီနော်အပင်တပင်ထဲမှာပဲရှိတဲ့အပွင့်ဟုတ်ပြီနော်အပွင့်တွေကအဲတခုမှာတော့အဖိုးဝင်ဖြစ်ပြီးတော့တခုကတော့အမပွင့်ဖြစ်တယ်ဒါမျိုးကိုတော့လေမစုံပွင့်လို့ခေါ်တယ်နောက်ထပ်တစ်မျိုးဒါကတော့အုံးပင်ပေါ့ဟောဆော်ရီသင်းမောပင်ဟုတ်ပြီနော်သင်းမောပင်မှာဆိုရင်ဒီသင်းမောပင်မှာဆိုရင်တော့အဖိုးဝင်ပွင့်ပြီးတော့ဒီသင်းမောပင်မှာဆိုရင်တော့အမ
ဘယ်မှာတော့အမအပွင့်နေပဲပွင့်ဒီလိုမျိုးအပွင့်မျိုးတွေကိုလည်းလိမ်မစုံပွင့်နေလို့ခေါ်တယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှင်ဆရာမတို့တွေလေ့ကျင့်ရမေးခွန်းလေးတွေကိုတို့ရဆက်ကြည့်ကြမယ်နံပါတ်1ပန်းပွင့်တပွင့်တွေတွင်ဖိုးနှစ်မမျိုးပွားအင်ကပါဝင်သောအပွင့်များကိုဖော်ပြပါနံပါတ်2တင်ဤပဝန်းကျင်တွင်အဖိုးပွင့်နှင့်အမအပွင့်တီချာပွင့်တတ်သောအပင်များ၏အမိများကိုဖော်ပြပါနံပါတ်3တင်မောပင်သည်မြည်သည့်အပွင့်ပွင့်သောအပင်မှအတိအသင့်မြည်သည်ဟုတ်ပြီနော်ဒါဒါဆိုရင်တို့တွေအသီးကိုဖြစ်စေနိုင်တဲ့ပန်းပွင့်တွေပေါ့နော်ပန်းပွင့်တွေရဲ့ဖွဲ့စည်းတည်ဆောက်ပုံတွေကိုလေ့လာကြမယ်ပန်းပွင့်တွေရဲ့ဖွဲ့စည်းတည်ဆောက်ပုံကိုအင်္ဂလိပ်လိုဆိုရင်နော် structure of flower လို့ခေါ်တယ်ပန်းပွင့်နေစားဆိုလို့ရှင်တစ်ခုနဲ့တစ်ခုပေါ့နော်တပွင့်နဲ့တပွင့်အရွယ်အစားတွေပုံသဏ္ဍာန်လေးအယောင်တွေစီစဉ်ပုံတွေမတူကြဘူးဟုတ်ပြီနော်ဒါပေမဲ့သူတို့ရဲ့အခြေခံဖွဲ့စည်းပုံတွေတော့တူကြတယ်ကဲဒါဆိုရင်သူတို့ရဲ့အခြေခံဖွဲ့စည်းပုံတွေကိုကြည့်ကြမယ်ပထမအဆုံးကတော့ပွင့်ညာ pedicel ပန်းပွင့်ကိုထောင်ပန်းနေအောင်လို့ထောက်ပံ့ပေးတဲ့အရာဖြစ်တယ်ပွင့်ညာကဟုတ်ပြီနော်နောက်ထပ်တစ်ခုကတော့ပွင့်ရင်းခံ receptacleReceptacle ပွင့်ရင်းခံပန်းပွင့်ရဲ့အောက်ခြေမှာရှိတဲ့ဖောင်းကားနေတဲ့အပိုင်းဖြစ်တယ် Receptacle ပွင့်ရင်းခံဆိုတာကပန်းပွင့်ရဲ့အောက်ခြေမှာရှိတဲ့ဖောင်းကားနေတဲ့အပိုင်းဖြစ်တယ်ကြံတဲ့အစိပ်ပိုင်းတွေကိုလည်းသူကတည်ဆောင်ပေးကြတာဟုတ်ပြီနော်ပုံလေးကိုကြည့်မယ်ဒီမှာဆိုရင်ခုနကပွင့်ညာပွင့်ညာဆိုတာဒါပေါ့ဟုတ်ပြီနော်သူကပန်းပွင့်ကိုထောင်မှတ်နေအောင်လို့ထောက်ပံ့ပေးတာပွင့်ညာနောက်ထပ်ပွင့်ရင်းခံဆိုတာကဒီနေရာလေးဟုတ်ပြီနော်အောက်ခြေမှာရှိတဲ့ဖောင်းကားတဲ့အပိုင်းလေးဖြစ်တယ်။ကြံတဲ့စိတ်ပိုင်းတွေကိုသူကတည်ဆောင်ထားတယ်။အပေါ်မှာရှိတဲ့ကြံစိတ်ပိုင်းတွေကိုသူကတည်ဆောင်ထားတယ်။ဟုတ်ပြီနော်။ဒါဆိုနောက်ထပ်ဓာတ်ရိုက်ဆက်ကြည့်မယ်။နောက်ထပ်ကတော့ပွင့်ဖက် sepal အပွင့်ဖက်တည်တဲ့အပြင်ဘက်ဆုံးအရစ်ဖြစ်ပြီးတော့အများဖြစ်ပေါ့နော်အစိမ်းရောင်ရှိပြီးတော့တင်းနေကြတယ်။ပွင့်ဖက်ကအပြင်ဘက်ဆုံးဟုတ်ပြီနော်ပန်းပွင့်မှာရဲ့ပန်းပွင့်မှာရှိတဲ့အပြင်ဘက်ဆုံးအဖက်ပေါ့နော်အပြင်ဘက်ဆုံးအရစ်ဖြစ်တယ်။ပြောတော့များသောအားဖြင့်တော့အစိမ်းရောင်ရှိအစိမ်းရောင်ရှိပြီးတော့တင်းနေတယ်တချို့ပွင့်နေမှာဆိုရင်တော့ပွင့်ဖက်ကကြီးတယ်ပေါ့နော်ကြီးပြီးတော့တောက်ပတဲ့အရောင်တွေလည်းရှိတတ်တယ်ကဲအဖူးဘဝမှာဆိုလို့ရှင်တော့ပွင့်ဖက်ကပွင့်ဖက်ရဲ့အတွင်းမှာရှိတဲ့အစိပ်ပိုင်းတွေပွင့်ဖက်ကပေါ့နော်ပန်းပွင့်ရဲ့အတွင်းပိုင်းမှာရှိတဲ့အစိပ်ပိုင်းတွေကိုကာကွယ်ပေးထားတယ်အဖူးဘဝမှာဆိုလို့ရှင်တော့ပွင့်ဖက်ကတဲ့ပန်းပွင့်ရဲ့အတွင်းပိုင်းမှာရှိတဲ့အစိပ်ပိုင်းတွေကိုကာကွယ်ပေးထားတယ်နောက်ပြီးကြရင်ဆရာမတို့ပုံလေးနဲ့ထပ်ရှင်းမယ်နော်နောက်တစ်ခုကတော့ပွင့်ချက်ပွင့်ချက်ကတဲ့ဒုတိယအရေးဖြစ်တယ်ဟုတ်ပြီနော်ခုနကပွင့်ဖက်ပြီးတော့နောက်ထပ်ပွင့်ချက်လာတယ်ပွင့်ချက်ကဒုတိယအရေးဖြစ်တယ်ပြီးတော့အထင်ရှားဆုံးအစိပ်ပိုင်းလည်းဖြစ်တယ်နောက်တစ်ခုကတော့အယောင်နဲ့အနက်ပွင့်ဖက်ပွင့်ချက်ကပေါ့နော်အယောင်နဲ့အနက်မျိုးရှိတယ်ဝင်းမုံကူးဖို့အတွက်ဝမ်မကူဖို့အတွက်ဆိုလို့ရှင်လည်းအင်းဆက်တွေကိုသူကဆွဲဆောင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့မှာအယောင်နဲ့အနက်တွေရှိနေလို့ဟုတ်ပြီနော်ကဲဒါဆိုရင်နောက်တစ်ခုကိုဆက်သွားမယ်နောက်တစ်ခုကတော့ဖိုမျိုးပွားအင်က stamen ဖိုမျိုးပွားအင်ကကဆိုရင်ပန်းပွင့်ကြီးရဲ့တတိယအရေးဖြစ်တယ်ဟုတ်ပြီနော်ပွင့်ဖက်လာတယ်ပွင့်ဖက်ပြီးရင်ပွင့်ချက်ပွင့်ချက်ပြီးရင်ဖိုမျိုးပွားအင်ကလာတယ်ဒါကြောင့်မလို့ဖိုမျိုးပွားအင်ကပန်းပွင့်ရဲ့တတိယအရေးဖြစ်တယ်ပြောရတော့ဝင်းမုံအိတ်ander နဲ့ဝင်းမုံအိတ် ander နဲ့ဝတ်ဆန်တိုင်း flamen တို့ပါရှိတယ်မျိုးပေါ်ဖို့မျိုးပေါ်အင်္ဂါမှာဆိုရင်ဝင်းမုံအိတ်နဲ့ဝတ်ဆန်တိုင်းပါရှိတယ်အဲ့ဒီဝတ်ဆန်တိုင်းကဆိုလို့ရှင်အများအားဖြင့်သေးဆွဲပြီးတော့ရှည်လျားတယ်တဲ့ဟုတ်ပြီနော်နောက်ထပ်ဝင်းမုံထဲမှာဆိုလို့ရှင်ဝတ်ဆန်တိုင်းရဲ့ထိတ်မှာဆိုလို့ရှင်ဝင်းမုံအိတ်ရှိပြီးတော့
ဝိမုံအဲဝဲအထဲမှာပေါ့နော်အိတ်ထဲမှာဆိုလို့ရှိရင်ဝိမုံနေပါရှိတယ်။ဟုတ်ပြီနော်။ဝက်ဆန်တိုင်းရဲ့ထိတ်ခုနဖုန်မျိုးပွားအင်္ဂါမှာရှိတဲ့ဝက်ဆန်တိုင်းရဲ့ထိတ်မှာဆိုလို့ရှိရင်ဝိမုံအိတ်ရှိတယ်။အဲဒီဝိမုံအိတ်ထဲမှာဝိမုံနေပါရှိတယ်။ဝိမုံကိုတော့ဖုန်လန်းစ်လို့ခေါ်တယ်။ဟုတ်ပြီနော်။အဲ့ဒီဝိမုံတွေထဲမှာဆိုလို့ရှိရင်ဘာရှိလဲဆိုတော့ဖိုဂမိတွေရှိတာပေါ့ဟုတ်ပြီနော်ဝိမုံတွေထဲမှာဆိုရင်တော့ဖိုဂမိတွေရှိတယ်ငယ်ဒီမှာဆိုရင်ပုံလေးနဲ့တွေ့ရတစ်ခေါက်ပြန်ကြည့်မယ်ဒါကပွင့်ညာဒါကပွင့်ရင်းခန့်ဟုတ်ပြီနော်ပွင့်ဖက်တတိယမြောက်ဆိုပွင့်ဖက်ဆိုတာဒီအစိမ်းရောင်လေးကိုပြောတာပေါ့ဟုတ်ပြီနော်ဒါကသူsorry နော်တတိယမြောက်မဟုတ်ဘူးပွင့်ညာပွင့်ရင်းခန့်ပြီးတော့တတိယတစ်ခုဖြစ်တယ်လို့ဆရာမကပြောတာပေါ့နော်ပွင့်ဖက်ကဆိုလို့ရှင်ဒီပန်းပွင့်တစ်ပွင့်လုံးရဲ့သူကပထမအုပ်ဆုံးအဖက်ဖြစ်တယ်ပထမအုပ်ဆုံးအပြင်ဘက်ဆုံးအရစ်ဖြစ်တယ်အဖူးမှာဆိုလို့ရှင်ပန်းပွင့်ဟာတကယ်လို့အဖူးပန်းမပွင့်သေးဘူးပေါ့နော်အဖူးလေးဖြစ်နေရဆိုလို့ရှင်ဒီအပွင့်ဒီအစိမ်းဖက်ကလေးကအဖူးလေးတွေကအထည်ကပွင့်ဖက်လေးတွေကိုသူကအုပ်ပေးထားတာဟုတ်ပြီနော်နောက်ထပ်ပွင့်ဖက်ပြီးတော့ဘာလာလဲဆိုတော့ပွင့်ချက်ပွင့်ချက်ဆိုတာကတော့ဒီမှာရှိတယ်လေမော်ရောင်အချက်ကြီးတွေကိုပြောတာပေါ့ဟုတ်ပြီနော်ပွင့်ချက်ကဒုတိယအရစ်ဖြစ်တယ်အထင်ရှားဆုံးစိတ်ပိုင်းဖြစ်တယ်သူကအရောင်နဲ့အနက်နေရှိတော့သူတို့ကိုအင်းဆက်တွေကိုဆွဲဆောင်နိုင်တယ်။ဘာလို့ဖို့လဲဆိုတော့ဝက်မုံကူဖို့အတွက်အင်းဆက်တွေကိုဆွဲဆောင်နိုင်တယ်။ဟုတ်ပြီနော်။နောက်ထပ်ပွင့်ချက်ပြီးတော့နောက်ထပ်ဗာလဲဆိုတော့ဖိုမျိုးပွားအင်္ဂါဖိုမျိုးပွားအင်္ဂါဆိုတာကတဲ့။တန်းပွင့်ရဲ့တတိယရဲ့ဖြစ်တယ်။ဟုတ်ပြီနော်တတိယရဲ့ဖြစ်တယ်။တတိယရဲ့ဖြစ်ပြီးတော့သူကဝက်မုံအိတ်ရဲ့ရှည်လျားတဲ့ဝတ်ဆံတိုင်းလေးတွေပါရှိဒီမှာဝိမုံအိတ်ရဲ့ဒီမှာအနီရောင်သီးလေးတွေကဝိမုံအိတ်ဖြစ်တယ်ဒီအချောင်းလေးတွေကတော့ဝတ်ဆံတိုင်းဖြစ်တယ်ဟုတ်ပြီနော်ဒီဝိမုံအိတ်ထဲမှာဆိုဝိမုံတွေရှိတယ်အဲဝိမုံတွေထဲမှာဖိုဂမိတွေရှိကြတယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှင်ဆီယမားတို့နောက်တစ်ခုကိုဆက်သွားကြမယ်နောက်တစ်ခုကတော့မမျိုးပွားအင်္ဂါခပ်ပဲမမျိုးပွားအင်္ဂါလေးတဲ့ပန်းမွင့်ရဲ့အလဲဘဟိုမှာရှိပြီးတော့ဝိမုံခံတိုင်းစတေဂမာနဲ့ဝစ်အစစ်အိမ်ပေါ့နော်အိုဗရီတို့ပါရှိတယ်။မမျိုးပွားအင်္ဂါကဘယ်နေရာမှာရှိလဲဆိုတော့ပန်းမွင့်ရဲ့အလဲဘဟိုမှာရှိတယ်။ဝိမုံခံတိုင်းစတေဂမာနဲ့အစစ်အိမ်အိုဗရီတို့လည်းပါရှိတယ်။ဝိမုံခံတိုင်းရဲ့ထိတ်မှာဆိုရင်တော့ဝိမုံခံရှိပြီးတော့ဝိမုံခံရှိပြီးတော့နော်ဝိမုံတွေကိုသူကလက်ခံပေးတယ်။ဟုတ်ပြီနော်။နောက်ထပ်ဆက်ကြည့်မယ်။ဝိမုံခံနိုင်ရာဝိမုံခံတဲ့အစစ်အိမ်တွေကိုဆက်သွယ်ပေးထားတယ်။မမျိုးပွားအင်္ဂါဆိုတာမမျိုးပွားအင်္ဂါရဲ့ပေါ့နော်ဖောင်းပွားနေတဲ့အောက်ခြေပိုင်းရာဆိုရင်အစစ်အိမ်ဖြစ်တယ်။ဟုတ်ပြီနော်။အစစ်လောင်း ovule တွေပါရှိပြီးတော့အဲ့ဒီအစစ်လောင်းတွေမှာအစစ်လောင်းတွေထဲမှာဆိုရင်တော့မဂမိတွေရှိတယ်တဲ့။ဟုတ်ပြီနော်။ဒါဆိုဆက်ကြည့်မယ်။တရေအောင်မီးတဲ့နောက်မှာဆိုလို့ရှင်အစစ်အိမ်ကနေပြီးတော့အသီးဖြစ်လာတယ်။အစီလောင်းတွေကတော့အစီလေးတွေဖြစ်လာတယ်။ဟုတ်ပြီနော်။အစီအင်ကအတီးဖြစ်တယ်။အထဲတဲ့ကအစီလောင်းလေးတွေကတော့အစီလေးအစ်စ်ဖြစ်လာတာပေါ့။ဟုတ်ပြီနော်။နောက်ထပ်ကြည့်မယ်။အပင်တွေမှာဆိုရင်တော့မျိုးပွားခြင်းဟာဖိုမျိုးပွားအင်္ဂါနဲ့မမျိုးပွားအင်္ဂါတို့ကမရှိမဖြစ်လိုအပ်တဲ့အစိတ်ပိုင်းတွေဖြစ်တယ်။ဟုတ်ပြီနော်။ဖိုမျိုးပွားအင်္ဂါနဲ့မမျိုးပွားအင်္ဂါပေါင်းလိုက်တော့မှသာတတိအောင်နဲ့ဈေးအောင်ပြီးတော့အတီးဖြစ်တဲ့အတီးဖြစ်တဲ့အစ်စ်ဖြစ်တဲ့ဟုတ်ပြီနော်ဒါမှအသီးတွေအစစ်တွေအစစ်တွေရှိတော့မှတို့တွေနောက်ထပ်အပင်တစ်ပင်စိုက်လို့ရမယ်ကဲဒါဆိုလို့ရှင်ဆီယမားကနောက်ထပ်ပုံနဲ့ထပ်ပြီးတော့ထပ်ပြောမယ်နော်ဆီယမားတို့ခုနဖိုမျိုးပွားအင်္ဂါတီးပြောပြရဆိုတော့မမျိုးပွားအင်္ဂါကိုပြောကြမယ်မမျိုးပွားအင်္ဂါကပန်းပွင့်ရဲ့အလဲဘဟိုမှာရှိတယ်ဟုတ်ပြီနော်ဒီမှာအောက်ပိုင်းကဝိုင်းဝိုင်းဒီဘော်ကိုရှည်တက်သွားတယ်အလဲဘဟိုမှာရှိပြီးတော့ဝိမုံခံဝိမုံခံဒီမှာကတော့ဝိမုံခံဝိမုံခံနဲ့ဝိမုံခံတိုင်းပါရှိတယ်။ထိတ်ကလေးကဝိမုံခံဖြစ်တယ်။အောက်သူ့ရဲ့ဝိမုံခံအောက်ကဆိုဝိမုံခံတိုင်းဖြစ်တယ်။ဟုတ်ပြီနော်။ဒီမှာရှိတဲ့အဝိုင်းလေးကအစစ်အင်ဖြစ်ပြီးတော့အထဲထဲမှာရှိတာကအစစ်လောင်းလေးဖြစ်တယ်။ဟုတ်သူကအဲဒီထဲမှာဆိုလို့ရှင်ဝိမုံခံထဲမှာဆိုလို့ရှင်ဘာရှိလဲဆိုတော့မဂမိတွေရှိတယ်။ဟုတ်ပြီနော်။အဲ့ဒီမဂမိတွေနဲ့ဖိုဂမိတွေနဲ့ပေါင်းလိုက်တော့မှပေါင်းလိုက်တဲ့အခါကျရင်အစစ်အောင်ပြီးတော့ဒီအစစ်အိမ်ပေါ့နော်ဒီအဝိုင်းလေးကအသီးဖြစ်လာတယ်အထဲတဲ့ကဒီအစစ်လောင်းလေးတွေကတကယ်အစစ်ဖြစ်လာတယ်ဟုတ်ပြီနော်ကဲဒါဆိုရင်တော့ကလေးတို့နားလည်သွားပြီလို့ထင်တယ်ဇန်မကအိမ်မှာလုပ်ကမဲ့လုပ်ငန်းစဉ်လေးတွေကိုပြပြမယ်ပထမတစ်ခုကတော့ပန်းပွင့်တပွင့်ရဲ့အစစ်ပိုင်းတွေကိုစီချာခွာထုတ်ပြီးနောက်ရင်းအစစ်ပိုင်းများကိုမှတ်စုစာအုပ်
dreng, pong sui yu, nyong ta pai. You know, tangara kredo, diligent ngango doi ne, pio dia gong mama. In not a megon lady tapi meno, not a megon lady garo, hobia tado, bamwingo, ji sui yu, nyong ta pai. Dimadi bamwingo, ji sui me, pidoro, and nyong ta me. Hobino. Taga balay doa nemetika, nyatura ga bali pimle, nemeni nyatura ga ba pimle so aukledo, nyuntame. Okay, now te, nemeni garo. Aubarugo, shendre pisuvar, gaji wimo e, kagui, wimpe, gang e bunche, gaji wimo ke, nga a si e. Dingagu ne, auma not a bime, gaji, sorry, de, wimo guye, insemiago, swesoundi, ne, ဝင်းမုံများကိုလက်ခံတော့အစိအစိပိုင်းဖြစ်သည်တော့ရှင်းမဲ့တော့အခါအတိဖြစ်လာသည်လေးအဖူဘွားတွင်ကြံစီပိုင်းများကိုကာကွယ်ပေးသည်ငါဝင်းမုံများကိုထုတ်လုပ်သည်ခုနအရှိမှပြောထားခဲ့တဲ့ကာကြီးခါဝင်းနဲ့ဒီအဲနောက်မှာပြောတယ်တင်းတဲ့သုံးလေးတွေကိုတင်းနေတော့လက်အဖြေကိုရှင်းတွဲပေးရမယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှင်ဇာမကနောက်ထပ်ခေါင်းစဉ်တစ်ခုထပ်သွားပါမယ် နောက်ထပ်ကောင်းတဲ့တစ်ခုကတော့ဝင်းမုံကူခြင်းဖြစ်တယ်ဝင်းမုံကူခြင်းကိုပိုလန်နေရှင်လို့ခေါ်တယ်ဒီလိုဝင်းမုံကူမှသာလျှင်တတိအောင်ပြီးတော့အသီးရေအစီတကယ်အသီးရေအစီဖြစ်လာမှာပေါ့ဟုတ်ပြီနော်ဒါဆိုရင်ဝင်းမုံကူခြင်းကြောင့်တို့ရေးလေ့လာကြမယ်ပန်းမွင့်တပွင့်ရဲ့ဝင်းမုံအိတ်ကနေပြီးတော့ဝင်းမုံကအဲ့ဒီပန်းမွင့်ဝင်းမုံခံတောင်းမလို့ရှင်တခြားပန်းမွင့်ရဲ့ဝင်းမုံခံမော်သူကြ
mungkin, dalam mungkin, tercakap apa mungkin, wujud mungkin, mahu tu habis caya yang mesuai no, tahu wujud mungkin dia lupa, habis no, wujud mungkin je masalahnya, pendi wujud mungkin je self pollination ni, penjau wujud mungkin je cross pollination sebiji no, nama usir, habis no, pendi wujud mungkin je ni, penjau wujud mungkin je sebiji no, nama usir. เดี๋ยวเราสมัครอุปมาเลยปองเลยพี่แม่เนาะเป็นที่เวมงกุเจนสุรากุนาพี่เอาไปสรุปว่าที่จะเป็นเนี่ยมาเป็นชีเดเป็นมวยนี่บ่กูเป็นมวยนี่เดี๋ยวเนาะเวมงคันนี่บ่กูเวมงนี่ก็จะยาวตากูพี่ละเป็นที่เวมงกุเจนเอาไปเนาะเป็นเจ้าเวมงกุเจนสุรากะที่เป็นมวยเดพวยเนี่ยที่เป็นเดพวยเนี่ยบ่เนาะเวมงนี่ก็จะชาเป็นเนี่ยเวมงคันบ่กูตัวไปจะยาวตามอยู่เป็นเจ้าเวมงกุเจนลูกคอยเอาไปเนาะ เดี๋ยวเราส่วนตัวอีกสักปีรอสาวก็สักปีจะจำไหมแป้งมวยเดี๋ยวพวกนี้เว้ยมองเอกาเว้ยมองนี่อะไรไอ้แป้งมวยวะเนาะไอ้แป้งมวยเนี่ยเว้ยแล้วมันมาเลยเช่นไอ้แป้งมาชีแต่ชาแป้งมวยเว้ยมองคำว่าจะเจ้าเชงก็เป็นดีเว้ยมองกูเจนลูกคอยคุณอาเซียมาพี่อะไรก็ที่ไปเชงอ่ะปองเจ็บมาวะเนาะไอ้ปองรู้ไหมแป้งมวยเดี๋ยวพวกนี้เว้ยมองนี่เว้ยมองเอกาเว้ยมองนี่อะ ไอ้แป้งมวยเนี่ยไอ้แป้งมวยทำมาหมดเลยเช่นไอ้เป็นมาชีไอ้แป้งมวยพวกเนี่ยเขาเป็นเนาะเป็นมาชีแต่ชาแป้งมวยนี่เว้ยเว้ยมองแค่เนี่ยบอกว่าเว้ยมองแค่มองดูเจ้าเชงก็เป็นดีเว้ยมองกูเจนลูกคอยแต่เป็นเนี่ยมาแบบเช็ดดาวเนาะโอเคแล้วก็ปองเนี่ยตรงเดิมมาตรงข้าวกุ้งมาชีเขาบอกเนาะแป้งมวยเดี๋ยวพวกนี้เนี่ยเว้ยมองเอกาเว้ยมองเนี่ยมีอุดตัดชา อันเป็นเหี้ยเว้ยมองคำว่าตัวพี่เราจะเอาดังเป็นเจ้าเว้ยมองกูเจนลูกคอยเขาเป็นเนาะแต่เป็นงานนี้แต่ชาโน้ตแต่เป็นกูว่าโอเคถ้าสูรุษเองจะมาดูเลยน้องแท้เอ็นเซปเชื่อเว้ยมองกูเจนจังอุดรีลีลาจามะเอ็นเซปเชื่อเว้ยมองกูเจงอันจะมอฟลีลูกคอยอันจะมอฟลีโอเคเอ็นเซปดีกับลูกเว้ยมองกูวิลาสุราดูสักจีเมนอ่ะแป้งมวยนี่อาสูรุษเอง มีอาพี่สุรุษเองจีมาเลยเต้าป่าเลยยาวเลยเต็มยันเลยนั่นเลยชีเลยได้ก็อินเสตติบุสุรีสาวนัยเขาเป็นเนาะจีมาวิโอเต้าป่าเลยยาวชีเลยเต็มยันเลยนั่นเลยชีเลยได้ก็อินเสตติบุสุรีสาวนัยเนี่ยเว้ยมองแข็งสิกัดเดียวจะมุลุจะยาวเลยเว้ยมองเนี่ยกูอันเวรกูกันยินยันเลยเว้ยมองแข็งอ่ะเขาเป็นเนาะดูรีกูมาเชื่อมาเต็มว่าเกเรเว้ยมองแข็งอ่ะ เว้ยมองแข็งอ่ะสิกระเดเนี่ยตัวเราจะมุ่งเจ้าเดี๋ยวเว้ยมองเนี่ยก็อันเวรกูกันยินกันยินยันเนี่ยเอาใช่ปีอะไรไปร้องนี่เลยปีอะไรที่เราไม่เอ็นเสียดียาวเนาะแต่เมื่อเดี๋ยวเพื่อนจีกูลาบิโอเล็บไปบิโอเว้ยมองเนี่ยกูซาเลยเขาเป็นเนาะไอ้ลูกซาบิโอเอ็นเสียกูเรามาชีมวยดีมาเว้ยมองเนี่ยตัวนี้ด้วย
ဟုတ်ပြီနော်အဲ့လိုအဲ့အဲ့နောက်မှာပေါ့နော်အဲ့သူကကနင်းဆက်ကစားထားတဲ့ပန်းမွင့်ဓမ္မမို့လို့ရှိရင်တခြားမျိုးတို့တခြားပန်းမွင့်ရဲ့ဝင်းမုံခံမော်လို့ဝင်းမုံလေးကြားရောက်တာကိုဝင်းကြားရောက်တယ်ကြားရောက်တယ်ညကြားရောက်တာကိုပေါ့နော်ဝင်းမုံကူးတယ်လို့ခေါ်တယ်ဟုတ်ပြီနော်ဥပမာနင်းစီပင်နေကြပင်တစ်ခွပဲဒီမှာဆိုရင်ဆီမားတို့ကဒီမှာပုံလေးပေးထားတယ်လေးပြားလေးကဝင်းမုံကို ဝင်းမုံမျိုးစားတယ်ပေါ့နော်စားပြီးတော့တခုကိုမှလည်းဝင်းမုံကပ်ပါသွားတယ်ဟုတ်ပြီနော်အဲ့ဒီကပ်ပါတယ်ဝင်းမုံတွေကဒီပန်းမွင့်ဒီပန်းမွင့်ရဲ့ဝင်းမုံခံမော်ကြောက်တာပဲဖြစ်ဖြစ်တခြားမျိုးတူပန်းမွင့်ရဲ့ဝင်းမုံခံမော်ကြောက်တာပဲဖြစ်ဖြစ်ဒါကိုတို့တွေကဝင်းမုံကူးတယ်လို့ခေါ်တယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှင်ဆီယမားတို့လေနောက်ထပ်တခုထပ်ပြီးတော့ကြည့်ကြမယ်နောက်တခုက
ါပါတယ်တန်းမွေနေရဆိုလို့ရှိရင်တောက်ပတဲ့အရောင်နေရနဲ့နေနဲ့ဝိမုံနေရှိတယ်ဒါကြောင့်မလို့ငှက်တွေရှင့်နေလင်းတို့ခရုတွေဟုတ်ပြီနော်ဒါကြောင့်ဆိုလို့ရှိရင်ငှက်တွေရှင့်နေလင်းတို့တွေမကောင်ခရုလေးတွေကလည်းအပင်ပေါ်တွေမှာတက်နေတတ်တယ်နော်အဲ့လိုအကောင်လေးတွေတက်တော်ရီကတန်းမွင့်တပွင့်ရနေတပွင့်ကိုသူကကူးပြီးတော့တပင်ရနေတပင်သူကအများကြီးကူးနေကြတာဟုတ်တယ်နော်အဲ့ဒါကြောင့်မို့သူတို့ကတန်းမွင့်တပွင့်ကနေတပွင့်ကိုကူးတန်းပြီးတော့ဝင်းမုံအဲ့လိုကူးတန်းလိုက်တဲ့အတွက်ကြောင့်ဝင်းမုံကူးခြင်းနေဖြစ်ပေါ်စေနိုင်တယ်ဥပမာဆိုလို့ရှိရင်လက်ပံပွင့်ပိန်ပန်းကိုင်းစသဖြင့်ဒီပန်းမွင့်နေပေါ့ဟုတ်ပြီနော်ဆီယမကပုံလေးပြမယ်ဒီမှာဆိုရင်ငှက်ကလေးကပန်းဝီတွေကိုသူကစားနေပေါ့နော်ပန်းဝီတွေကိုတောက်နေဒီလိုမျိုးပန်းဝီတောက်ဝိုင်းနေသူ့မှာလည်းဝင်းမုံတွေကပ်ပါဝါနိုင်တယ်အဲ့လိုကပ်ပါဝါတော့သူကတခြားပန်းမွင့်ကိုသွားတာပဲဖြစ်ဖြစ်ဒီပန်းမွင့်ပေါ်မှာပဲအဲ့ဒီပန်းမွင့်ရဲ့ဝင်းမုံခံပေါ်မှာပဲပေါ့နော်အဲ့ဒီသူ့ရဲ့သူ့ခန္ဓာကိုယ်မှာကန့်ညိနေတဲ့ဝင်းမုံတွေကကျသွားတာပဲဖြစ်ဖြစ်အဲ့လိုဖြစ်တဲ့အခါမှာဝင်းမုံကူးခြင်းလို့ဖြစ်ပေါ်တယ်ဒါကဘာကြောင့်လဲဘာနဲ့ဝင်းမုံကူးတာလဲဆိုတော့တတဝါဖြစ်ဝင်းမုံကူးခြင်းဖြစ်တယ်ငှက်တို့ရှင်တို့လင်းတို့ခရူးတို့နဲ့ဝင်းမုံကူးတာဟုတ်ပြီနော်ကဲအဲ့ဒါကတော့နောက်ထပ်ဥပမာပန်းမွင့်ပုံစံလေးပေါ့ဟုတ်ပြီနော်ပုံစံလေးဝင်းမုံကူးတဲ့ပုံစံလေးဒီကဒီပွင့်ကဝင်းမုံတွေကသူ့မှာကပ်ပါသွားပြီးတော့နောက်ထပ်တစ်ပွင့်ပေါ်မှာကျသွားတာဟုတ်ပြီနော်ဒါမျိုးကဒါဆိုရင်တော့ဆီယမတို့ရေနောက်ထပ်ဝင်းမုံကူးခြင်းတစ်မျိုးကိုလေ့လာကြမယ်နောက်ထပ်ဝင်းမုံကူးခြင်းတစ်မျိုးကတော့ရေဖြစ်ဝင်းမုံကူးခြင်း hydrophily လို့ခေါ်တယ်ဟုတ်ပြီနော်ရေနဲ့လည်းဝင်းမုံကူးနိုင်တယ်တဲ့ကဲဘယ်လိုကူးလဲဆက်ကြည့်မယ်ပန်းမွင့်တွေကသေးပြီးတော့ဝင်းမုံအမြောင်များတွေရှိတယ်ဟုတ်ပြီနော်တင်းငယ်တဲ့ပန်းမွင့်တွေဝင်းမုံမြောင်များရှိတယ်အဲ့ဒီဝင်းမုံတွေ ਆ ဆိုလို့ရှင်ရေထဲမှာမျောပါသွားတယ်အဲ့လိုရေထဲမှာမျောပါသွားပြီးအနီးပတ်ဝန်းကျင်မှာရှိတယ်တခြားမျိုးတူအပွင့်တွေဝင်းမုံခံပေါ်သို့ရောက်ရှိတာကိုဝင်းမုံအဲ့လိုရောက်ရှိတဲ့နည်းကအနီးတွေနဲ့ပေါ့နော်ဝင်းမုံကူကြတယ်ဟုတ်မှာဆိုရင်ငရှင်မြက်ပင်ပုံ 3.9 တဲ့ကြည့်ကြမယ်ပုံ 3.9 ရေဖြစ်ဝင်းမုံကူခြင်းတစ်ဖက်ကပန်းမွင့်ရဲ့ဝင်းမုံတွေကရေနဲ့မျောပါပြီးတခြားတစ်ဖက်ကပန်းမွင့်ကိုရောက်သွားတယ်။ဟုတ်ပြီနော်အဲ့လိုရောက်သွားတာဟိုရေနဲ့ဝင်းမုံကိုရေလို့ခေါ်တယ်။ကြည့်ဒါဆိုရင်နောက်တစ်ခုထပ်ကြည့်မယ်။လေဖြစ်ဝင်းမုံကိုခြင်းနဲ့ animalfully လေနဲ့ဝင်းမုံကိုခြင်းပန်းမွင့်တွေကအများအပြားသေးငယ်ပြီးတော့မွေးချောက်တဲ့အရာရှိပြီးတော့ရနံ့လည်းမရှိဘူး။ဟုတ်ပြီနော်မွေးချောက်တဲ့အရာရှိပြီးတော့သေးတဲ့သေးတဲ့ပန်းမွင့်တွေမွေးချောက်တဲ့အရာရှိတယ်ရနံ့မရှိတဲ့ပန်းမွင့်တွေပေါ့နော်ဒီလိုပန်းမွင့်တွေဆိုလို့ရှင်အဲ့ဒီပန်းမွင့်တွေကသေးငယ်ပြီးတော့ပေါ့ပါရတဲ့ကြောင့်မလို့ဝင်းမုံအမြောင်များပါရှိတယ်လေထဲမှာလည်းလွင့်နိုင်တယ်ဒါကြောင့်မလို့သူကလေထဲကနေလွင့်သွားပြီးတော့တခြားပတ်ဝန်းကျင်မှာရှိတဲ့မျိုးတူပန်းမွင့်တွေရဲ့ဝင်းမုံခံပေါ်ကိုကျပြီးတော့ဝင်းမုံကူးကြတယ်ဟုတ်ပြီနော်ဒါကိုလေဖြစ်ဝင်းမုံကူးခြင်းလို့ခေါ်တယ်ဥပမာဆိုရင်မြက်ပင်တို့ပြောင်းမှုပင်တို့ဟုတ်ပြီနော်ဒီမှာဆိုဒီပန်းမွင့်ရဲ့ဒီပန်းမွင့်ရာဆိုလို့ရှင်သေးတယ်ပြီးတော့ပေါ့တယ်ရောင်ကလည်းတည်ပြီးတော့မရှိဘူးမွေးချောက်ချောက်အောင်ဖြစ်တယ်ပေါ့တဲ့အတွက်ကြောင့်မလို့လေတိုက်တဲ့အခါကျတော့သူတို့ကလေနဲ့ပါသွားတယ်တခြားမျိုးတူသူနဲ့မျိုးတူပန်းမွင့်ပန်းမွင့်ရဲ့ဝင်းမုံခံကိုကြောက်ရောက်တယ်ဒီလိုကြောက်တဲ့အခါကျရင်ဝင်းမုံကူးခြင်းဖြစ်သွားတယ်ဟုတ်ပြီနော်ဒါဆိုလို့ရှင်ဒါတွေကတော့ဝင်းမုံကူးခြင်းနည်းအမျိုးမျိုးပေါ့နော်ကဲဆရာမတို့တွေလေ့ကျင့်ရမေးခွန်းလေးတွေကိုကြည့်ကြမယ်နံပါတ်1ဝင်းမုံကူးခြင်းဖြစ်စဉ်တွေပါဝင်သောအကူအညီများကိုဖော်ပြပါနံပါတ်2ဝင်းမုံကူးနည်းကိုဝင်းမုံကူးနည်းများကိုဖော်ပြပြီးသင်နှစ်သက်ရာနှမျိုးအကြောင်းကိုရှင်းပြဟုတ်ပြီနော်ကဲ
Tasuin, Yamaru note, Kong and Google Tatabame, Aragaro, the three onjin. The three onjin Pimadali, a tea, Hobino, a seed of Chilama, Tajan three onjin jangu, really lajame, three onjin, or rolling lusuin, fertilization or quarry. Gatime. Women gubi and nama, Pogamine, Magami, Tong Sachimu, three onjin or quarry. Women gubi and kama. Hobino, Pogami, Magami, Bonsatago, three onne loquoy. A point to when she, Pogamine and Magamidua, a sea long a twin bounce at Chimpe, the Riau, sign code, Pipola, the A point to when, Mashire, Pogamine and Magamide. Tariga, Samarukuna Biovere, Pamwe and Leganga Leganga a wily, Hobino, Edima solution, a terma sea long lishi. Eddie a sea long name at Ruga. Bounce at Dore, Pune, Mane, Bounce at Dore, Elo Bounce at Vio, the Rian Usovio, Pilai. Hobino, get the Rian Pibio, Edi the Rian Ua, Seguajin Pis and Tabio Pide, Elo Pipi and Pama, Ben Long, Hobino, Ben Long, and Brian to Pupilai. Ben Long, and Brian to Pupilai, and Alu Sajime. A say a overiga, a tea, through a pitchy toilavio, a say long. Ovule gale, say the seed to get seed a pie, jitwalai. Hobino, say a kuna, a sea long lady, a terma, a sea long lady, she a mu, a sea a no quarry, eddy a sea inga, jim, jin lavis way by pillet, a deep yellow. Hobino, a deep yen do a jitwalai, eddy a deedema, she a sea long lady gale, the gaguma, a sea pillai. Hobino, okay, Tagaro. Three ounces, fifteen pete. Samaruri, bone, jijame. Dima, bone. Hobino, D. A name, solution, a say a name, as well, a say long lady, messy, a say long lady, ma. Hobino, miadu, a say long she day. Eddie, a drama. Pogamina, magamia, palm me door, papilla, three ounce. Hobino, three ounce, comma, D. D a nga, D a c a nga, a d pian a pian le da video, D a c long le da de ke, a c a c pian la re de. Da ga, dri ang jin pian sin pian de. Ke da so yin, siya maru le jin mo me gong le ji me. De, dri ang jin su di ma, a ben ni. Ho bi no, dri ang jin jang wo, kalli ru pi ya ma wo. Pi a da so yin, siya ma ye, a gu ting an da ga, di ma ren bi ba bi. Ha lung wo, jizu di ma re.